မရပူရမျိုးကျေးဇူးတော်ရှင်မဟာကန္နာယုံဆရာတော်အရှင်ဇနကာမိဝန်သားကြီးကိုကျင့်အဘိဓမ္မာပိုင်19ဥပါယတာအကြောင်းဆွေမျိုးဂုံသိန်းစီးစိမ်ဥစ္စာစားသောတံပတ္တိတို့တစ်ခုခုပျက်စီးသည့်အခါတို့၌ပြင်းစွာဖြစ်သောဒေါသကိုဥပါယတာဟုခေါ်၏ရိုးရိုးဒေါသဖြစ်သောအခါစိတ်ဆိုး၏တက်ဖြတ်ခြင်း၏ဤဥပါယတာဟုခေါ်သောဒေါသဖြစ်သောအခါ၌ကလွန်စွာစိတ်ပူပန်၏ပူပန်သောစိတ်၏အပူရက်သည်နှလုံးသွေးကိုအချိန်ဟက်သဖြင့်နှလုံးသွေးမှဖြာ၍ကျသောသွေးများသည်အကျောသို့လျှောက်ခါတကိုယ်လုံးထူပူပြီးလျင်မိမျော၍ပင်သွားတတ်၏အပူလုံးဆို့ကတက်သွားတတ်သည်ဆွေမျိုးတယောက်ပျက်စီးရ၌ငိုသံထွက်လာသောပရိဒေဝသည်အလွန်အမင်းပြင်းထန်လာသောအခါငိုနိုင်တော့ပဲတက်သွား၏ထိုတက်သွားခြင်းကဥပါယတာဒေါသဤစနက်ပင်ဒီထို့ကြောင့်ဥပါယတာသည်တောကပရိဒေဝတို့ထက်အပူပြင်းလေသည်တောကဤပူပုံသည်စီချက်ရ၌အိုးအတွင်းမှကြက်နေခြင်းနှင့်တူ၏ပရိဒေဝဤငိုသံအပြင်သို့ရှံပုံသည်စီချက်၏ဝေတက်ရှံလာခြင်းနှင့်တူ၏ဥပါယတာဤပူတော်မုံကကြံသမျှစီ၍ကုန်ခန်းအောင်ကြက်နေခြင်းနဲ့တူသည်ဥပါယတာဖြစ်တတ်သူများဤဥပါယတာသည်စိတ်အားငယ်တတ်သူနှင့်သူတစ်ပါးကိုယုံကြည်အားကိုးနေသူများအဖြစ်များ၏အများအားဖြင့်မိမသားတို့၌ဖြစ်တတ်ကြ၏မိမသားတို့၏စိတ်သည်အများသောအားဖြင့်ယောက်ျားတို့စိတ်လောက်မကြီးမားလာကြ၏ယုံနေကလည်းအင်အားနေပါသည်စိတ်ကိုကြီးမအောင်ပြုပြင်တတ်သောအတိညာဘဟုတုတ္တများလည်းမရှိရှာကြသူတစ်ပါးတို့ကိုလည်းအားကိုးလေးရှိကြ၏ထို့ကြောင့်သူသူများတဏ္ဍာ၌တောကဖြစ်လျင်ပရိဒေဝလည်းဖြစ်တော်၏ထို့တောကပရိဒေဝအဘူတတ်သည်အာနေသောယုတ်ကိုအလွယ်တကူဟတ်နိုင်ရကဥပါယတာအဖြစ်သို့တိုးတက်ကမကြခင်မေမျောသွားရရှာလေသည်ယောက်ျားများပင်ခန္ဓာကိုအားနေသောအခါစိတ်ဆင်းရဲမခံနိုင်သည်မှာမျက်မြင်ပင်ဖြစ်သည်ထို့ကြောင့်တစုံတစ်ယောက်ကွယ်လွန်၍ပူဆွေးဒုက္ခရောက်သောအခါထိုဒုက္ခကိုခံနိုင်အောင်အားရှိသောအစာအသောက်ကိုစားတောက်မိအောင်ကြိုးစားကြပါတို့ဖြစ်၍များသောယောက်ျားမိန်းမတို့၌ဒုက္ခတစ်ခုတွေ့ကြုံရသောအခါပထမပစ်သောတောကပရိဒေဝမိကိုပင်အမြန်ဆုံးငြိမ်းအောင်ငြိမ်းတင်ကြပေသည်သို့မှသာဥပါယတာအထိလွန်မတက်ဘဲတတ္တာခွင့်ရကြပေလိမ့်မည်တောကပရိဒေဝငြိမ်းရန်အကြောင်းများကိုပြခဲ့ပြီးဒီများသောစကားအစဉ်ဖြင့်ဒေါသနှင့်ဆက်၍ပြွယ်အချက်များပြီးပေပြီးအပိုင်း19ပြီးပြီး